ဗုဒ္ဓဘာသာလွတ်လပ်ရေးရည်ရွယ်ချက်မှစပြီးဖြစ်ဆက်ဆက်မှာမြို့သားနိုင်ငံရေးနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးနိုင်ငံတော်တည်ဆောက်ရေးနဲ့ပြည်သူ့တုတ်တဲ့ရေးဤတွင်ငြိမ်းချမ်းရေးနဲ့မြို့သားပြည်နယ်ပြည်နယ်ရေးလုပ်ငန်းတာဝန်များကိုပြည်ပြည်စွာထောက်ဆောင်ခဲ့တဲ့အတွက်လက်ရှိကာလဒီမိုကရေစီလမ်းကြောင်းပေါ်မှာစနစ်တကျဖြစ်စင်လာဝိုင်းဝန်းကူညီပြည်ရှိနာကမလေဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုချေခံတဲ့ပြည်တော်စုတည်ဆောက်ရမှာမျိုးသားနိုင်ငံရေးတာဝန်တွေကိုကြားရခံကနာကနာဦးလည်းမတော်ဆက်လက်ပါမဆောင်ရွက်သွားမှာပါဒီကုန်းချုပ်အနေနဲ့ကွန်ဆက်ဒီနေမြောက်တောင်းတော်နေပြည်ကျနာဖြစ်တဲ့လူသားရေးဒီဝါနာဖြစ်တော့ဘူတာဝန်ရုံးချုပ်ရေးတုံးမနဲ့နိုင်ငံတော်ပတ်စည်းပုံခြေခံဥပဒေကိုခိုင်ခိုင်ခါခါဆောက်ရှောက်နေဤသူလူထုရဲ့အသက်အရွယ်စီစဉ်ခါခါဆောက်ရှောက်ရေးတို့အတိခါခါဆောင်ရည်ပြီးသပိုင်းကြောင်းရနိုင်ငံတော်ရဲ့ပဋိပက္ခဆက်ဖြစ်တဲ့ဤငယ်ဤဆိုင်ရေးစီလုံးညို့ရေးလူမှုစီးပွားဘဝကိုထိုးတဲ့ရေတို့အားသံတော်ရဲ့ရည်တည်ချက်ဖြင့်ဆက်ဆက်မပြတ်ဆိုင်လို့ဆောင်ရည်ဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုခြေခံသောဤတော်သူဖြစ်ပြီးဆောက်ရည်မဖြစ်မနေလိုအပ်သောသာဝရငင်းငင်းရရှိရန်အတွက်ဒုတောင်းရဲ့ရည်တုံးမကိုခြေခံသောငင်းငင်းရေးမူဝါဒချုပ်ရက်ဖြင့်သံတော်မှခိုင်ခိုင်မာမာဆောင်ရည်ပြီးနိုင်ငံတော်ရဲ့ပိုင်နဲ့နေမည်နဲ့ထုတ်စာအာဏာကိုထိရောက်စွာကာကွယ်ဆော့ဆော့နိုင်တဲ့စွမ်းရည်ဖြစ်နေတဲ့တမတော်တိဆောက်ရေးဆိုတဲ့ဥတီချက်များနဲ့ဆက်လက်ဆောင်ရွက်ကြပါလို့မှာကြရင်ဒီကုန်းချက်